ကျင်းကုန်မြို့ရဲ့ရင်းကျော်ပိတ်ဆို့မှုတွေကိုဖြည့်ရှင်းနိုင်ဖို့အတွက်ရင်းကျော်ပိတ်ဆို့မှုအများဆုံးနေရာတွေမှာကုန်းကျော်တရားလေးခုကိုတိစောက်ဖို့အတွက်တတ်မှတ်ခဲ့ပြီးဖြစ်ပါတယ်။ရှစ်ခုခါမှာစူပါလေးနေရာတွေကလဲလဲကုန်းကျော်တရားတိစောက်ဖို့အတွက်မက်ရှလာစက်တရက်နေ့မနေ့မှာပနေရက်ချင်းခန်းနာကိုစတင်ပြုလုပ်မယ်လို့သိရပါတယ်။ဒီလိုပနေရက်ပွဲပြုလို့ရမှာလဲလဲမှာကုန်းကျော်တရားတိ
ဒီမက်ရှ်လာအတွင်းမှာအကောင့်ထဲပေါ်သွားမှာဖြစ်တယ်လို့သိရရှိပါရခင်ဗျာ။